ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။ရန်ကုန်တိုင်းအတွင်းတိုက်ခိုက်မှုတွေလှုပ်ဖို့ကြံစီနေတာရှိတဲ့အတွက်လုံခြုံရေးသတိအမြဲမပြတ်ရှိဖို့စစ်ကောင်စီဥက္ကဋ္ဌမင်းအောင်လှိုင်ကဇွန်လ10ရက်နေ့ကပြုလုပ်တဲ့ရန်ကုန်တိုင်းတည်ငြိမ်အေဂျင်စီနဲ့ဖွံ့ဖြိုးတိုးတက်ရေးအစည်းအဝေးမှာပြောဆိုခဲ့ပါတယ်။စစ်ကောင်စီအနေနဲ့ဒီမိုကရေစီလမ်းကြောင်းပေါ်ရှောင်လန်းနေချိန်မှာလုံခြုံမှုနဲ့တည်ငြိမ်မှုရှိဖို့လိုအပ်ကြောင်းကိစ္စဆက်မှာပညာရေးနဲ့စီးပွားရေးလိုအပ်ချက်တွေရှိခဲ့တဲ့အတွက်တရားဥပဒေစိုးမိုးမှုကိုထိခိုက်ခဲ့ရကြောင်းစစ်ကောင်းဆောင်မင်းအောင်လှိုင်ကပြောပါရယ်။ဒါအပြင်နိုင်ငံလူဦးရေထောက်ပတ်ခံဟာလုံခြုံရေးနဲ့ပတ်သက်လို့အားနည်းချက်တွေရှိနေဆဲဖြစ်ပြီးရာဇဝတ်မှုတွေဖြစ်ပေါ်နေဆဲဖြစ်တယ်လို့လည်းဆိုပါရယ်။အာဏာသိမ်းပြီးနောက်ရန်ကုန်တိုင်းနယ်ကမြို့နယ်တွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့သက်ဆိုင်ရာယုံဌာနတွေကိုပြစ်မှတ်ထားတဲ့တိုက်ခိုက်မှုတွေမကြာခဏဖြစ်ပွားနေပြီးစစ်ကောင်စီတပ်ကလည်းလုံခြုံရေးပုံမှုတင်းကျပ်ထားတာဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လ10ရက်နေ့ကဆိုရင်လည်းစစ်ကောင်ဆောင်ကိုယ်တိုင်တက်ရောက်ဖွင့်လှစ်ခဲ့တယ်။တန်လင်းတားအမှတ်3ဖွင့်ပွဲအခမ်းအနားကိုတရားခုံမမရှော့တိုက်ဒုံးနဲ့တိုက်ခိုက်ဖို့ကြိုးပမ်းမှုတွေရှိခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဒဂုံမြို့တစ်စိတ်ကမ်းမြို့နယ်တင်မောချင်းဝန်ထမ်းအင်အားထဲမှာရှိတဲ့လိုင်းငန်းဟောင်းကနေရန်ကုန်ယူဂျီအဖွဲ့ဝင်5ဦးကိုဖမ်းဆီးရမိခဲ့ပြီးတရားခုံမမရှော့တိုက်ဒုံးနှလုံးလက်ပစ်ဘုံနှလုံး၊ဘက်ထရီအိုးနှလုံး၊ဖျူးစ်နှစ်ခု၊ဝါယာကြိုးခွေ၄ခွေနဲ့အခြားဆက်ဆက်ပစ္စည်းတွေနဲ့အတူဇွန်လ၈ရက်နေ့နနက်ကဖမ်းဆီးရမိခဲ့တယ်လို့လည်းဆိုထားပါဗျ။ရှော့တိုက်တုံးချင်းရွယ်နီးနဲ့ပြစ်ခတ်နီးကို Brigade Drone Force PDF အဖွဲ့ဝင်တအူးကလူမှုကွန်ရက်ကနေတင်ကြားပေးခဲ့ကြောင်းနဲ့ဖမ်းဆီးရမိသူတွေကထွက်ဆိုထားကြောင်းစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါဗျ။ပြီးခဲ့တဲ့မတ်လနဲ့ဧပြီလအတွင်းရန်ကုန်တိုင်းမင်္ဂလာတုံး၊အင်းစိန်တွန်တင်းနဲ့ကွန်းချံကုန်းမြို့နယ်တွေကစစ်တပ်အထိုင်ချထားတဲ့နေရာတွေနဲ့လုံခြုံရေးဂိတ်တွေဘုံးခွဲတိုက်ခိုက်ခံခဲ့ရပါတယ်။အခုလိုတွေတိုက်ခိုက်ခံရပြီးနောက်မှာတော့စစ်ကောင်းဆောင်ကရန်ကုန်တိုင်းအတွင်းလုံခြုံရေးတတိအမြဲမပြတ်ရှိဖို့ပြောကြားလာတာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းအကြမ်းဖက်သမားတွေရဲ့အငွေ့အသက်ကင်းစင်အောင်ဆောင်ရွက်ဖို့နဲ့တည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်တိုင်းစစ်ဌာနချုပ်နဲ့တိုင်းဆိုရတို့ပူးပေါင်းဆောင်ရွက်ကြဖို့စစ်ကောင်စီကညွှန်ကြားထားတာဖြစ်ပါတယ်။2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့အာဏာသိမ်းပြီးနောက်ဆီယာနာသိမ်းမှုကိုစတင်ဖို့တနိုင်ငံလုံးအတိုင်းအတာအနေနဲ့အကြမ်းမဖက်တဲ့ဆန္ဒပြတဲ့ညီကိုစတင်ခဲ့ကြပေမယ့်စစ်တပ်ကကြီးစစ်တွေအုံပြုပြီးအကြမ်းဖက်ဖြိုခွဲမှုဖမ်းဆီးတပ်ဖြတ်မှုတွေကြောင့်ပြည်သူတွေသေဆုံးခဲ့ရသလိုအာဏာသိမ်းကာလ3နှစ်ကျော်အတွင်းအကြမ်းဖက်ဆဲအုပ်စုရဲ့လက်ချက်ကြောင့်သေဆုံးခဲ့ရတဲ့ဒီမိုကရေစီလှုပ်ရှားသူတွေနဲ့ပြည်သူစုစုပေါင်းမှာ9200ကျော်ရှိခဲ့ပြီးဖြစ်ကြောင်းနိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်းEPP ကထုတ်ပြန်ထားပါတယ်မြန်မာနိုင်ငံမှာစနစ်တမ်းပညာရေးစနစ်ရဲ့ပထမဆုံးတက္ကသိုလ်ဝန်ထမ်းစာမေးပွဲအောင်စီရင်တွေကိုတနိုင်ငံလုံးအတိုင်းအတာအနေနဲ့ဇွန်လ17ရက်နေ့နံနက်ပိုင်းကထုတ်ပြန်ကြေညာထားပါတယ်ပြီးခဲ့တဲ့2023ခုနှစ်မှာဖြစ်ဆိုခဲ့တဲ့စနစ်ဟောင်းအတွက်နောက်ဆုံးတက္ကသိုလ်ဝန်စာမေးပွဲအောင်စီရင်မှာအောင်ချက်ရာခိုင်နှုန်း69ရာခိုင်နှုန်းကျော်ရှိခဲ့ပြီးအခု2024ခုနှစ်တက္ကသိုလ်ဝင်စာမေးပွဲအောင်စီရင်ရဲ့အောင်ချက်မှာ 59.9% ခိုင်နှုန်းသာရှိတာကြောင့်အောင်ချက်ရခိုင်နှုန်းကျဆင်းခဲ့တာကိုတွေ့ရပါတယ်။စာမေးပွဲဖြေဆိုဖို့စည်ရင်ပေးသွင်းသူဦးရေစုစုပေါင်း 34,6523 ရှိခဲ့ပြီးလာရောက်ဖြေဆိုသူဦးရေ 38,635 ရှိခဲ့တဲ့အတွက်ဖြေဆိုသူဦးရေရဲ့ 89.9% ခိုင်နှုန်းရှိခဲ့ကြောင်းစစ်ကောင်စီရဲ့ပညာရေးဝန်ကြီးဌာနရဲ့စည်ရင်တွေရသိရပါတယ်။အခုထုတ်ပြန်တဲ့အောင်စီရင်တွေမှာမတ်လဆောင်မွေးပွဲမှာဖြည့်ဆို့ဖို့မှတ်ပုံတင်ထားတယ်။လုံခြုံရေးကြောင့်မဖြည့်ဆို့နိုင်ခဲ့တဲ့ចောင်းသားတွေရဲ့တော့ဧပြီလနဲ့မေလတွေမှာကျင်းပခဲ့တဲ့ဆောင်မွေးပွဲတွေရဲ့အောင်စီရင်တွေလည်းပါဝင်ပါတယ်။2023-2024ပညာသင်နှင့်တက္ကသိုလ်ဝင်ဆောင်မွေးပွဲမှာနိုင်ငံခြားစာစစ်ဌာန17ခုနဲ့ပြည်တွင်းမှာစာစစ်ဌာန830ခု၊စာစစ်ဌာနစုစုပေါင်း840ခုဖွင့်လှစ်ခါဖြည့်ဆို့ခဲ့တာဖြစ်တယ်လို့သိရပါတယ်။အာဏာမသိခင်ကတက္ကသိုလ်ဝင်တန်းဆောင်မွေးပွဲကိုနှစ်စဉ်ဝင်ရောက်ဖြေဆိုသူကိုသိန်းနီးပါးရှိခဲ့တာဖြစ်ပါတယ်။ဆီယနာသိမ်းပြီးနိုင်ငံတဝန်းမှာတိုက်ပွဲတွေဖြစ်ပွားလာတာကြောင့်ကျောင်းသားအများအပြားဟာကျောင်းမတက်နိုင်ကြတော့တာဖြစ်ပါတယ်။လက်ရှိမှာတော့စစ်ကောင်စီက 2024-2025 ပညာသင်နှစ်အတွက်ကျောင်းတွေစတင်ဖွင့်လှစ်နေပြီးချင်းပြည်နယ်၊ကချင်ပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်၊ကယားပြည်နယ်၊စကိုင်းတိုင်းနယ်၊မကွေးတိုင်းတွေမှာတိုက်ပွဲတွေဖြစ်ပွားနေတာကြောင့်စတင်ကျောင်းအများအပြားဟာပိတ်ထားရဆဲဖြစ်ပါတယ်။စစ်ကောင်စီကတော့အခုပညာသင်နှစ်မှာကျောင်းအပ်နှံသူ 6.39 တန်းရှိတယ်လို့ဇွန်လ2ရက်နေ့ကထုတ်ပြန်ထားပါဗျ။ပြည်တွင်းစီးပွားရေးစည်းကွက်အတွင်းအခောက်ရွှေတစ်ချက်သားကို
ငွေကျပ်53,400ကျပ်ဝင်ကျင်နဲ့အမေရိကန်ဒေါ်လာကိုငွေကျပ်4,380ဝင်ကျင်ဈေးရှိနေတယ်လို့သိရပါဗျ။ဇွန်လ17ရက်နေ့မှာကမ္ဘာရွှေဈေးကတောင်းစားကိုအမေရိကန်ဒေါ်လာ2,300ကျော်ကိုပြန်လည်မြင့်တက်လာခဲ့တာကြောင့်ပြည်တွင်းရွှေဈေးမှာလည်းပြန်လည်မြင့်တက်လာတာဖြစ်တယ်လို့ဆိုကြပါဗျ။ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းကတော့အခောက်ရွှေတစ်ကျပ်သားကို46,500ကျပ်ဈေးသတ်မှတ်ထားကအခုရပိုင်းတွင်အယောင်းဝင်မရှိဘဲရပ်ဆိုင်းနေတယ်လို့လည်းသိရပါဗျ။မြန်မာပြည်တွင်းမှာရွှေနဲ့ဒေါ်လာဈေးမြင့်တက်လာမှုနဲ့အတူဆန်၊စီအပါအဝင်အခြေခံစားသောက်ကုန်ဈေးတွေကလည်းတရိပ်ရိပ်နဲ့ဈေးဆက်လက်မြင့်တက်နေဆဲဖြစ်ပါတယ်။လက်ရှိရန်ကုန်ဈေးကွက်မှာဆန်ဈေးနှုန်းတွေအနေနဲ့ရွှေဘိုပေါ်ဆန်းဟာ24ပြည်ပါတဲ့အိတ်ကိုအမြင့်ဆုံးဈေး 39,800 အထိပေါက်ဈေးရှိနေပြီး AR ပေါ်ဆန်းဈေးနှုန်းတွေက3000ခွဲဝန်းကျင်ဈေးပေါက်နေတယ်လို့သိရပါတယ်။ဆန်ချမ်းဈေးနှုန်းတွေဟာလည်းတိတ်ကို7,000ဝန်းကျင်မှရှိနေတာဖြစ်ပြီးစံဈေးဟာတစ်လအတွင်းတိတ်ကိုအနည်းဆုံး7,000ကနေ4,000အထိထပ်မံမြင့်တက်လာပါတယ်။စောင်းစီဈေးတွေကလည်းလက်ကားရည်ညွှန်းဈေးကိုစစ်ကောင်စီက15,000ကျော်သတ်မှတ်ပေးထားပြီးမယ်။ရန်ကုန်ပြည်ပလက်လီဈေးကွက်အတွင်းမှာတော့9,000ကျပ်ကျော်အထိဈေးပေါက်နေတာဖြစ်ပါတယ်။ဒါအပြင်အခြေခံလူဒန်းစားအများစုမှီခိုနေရတယ်။အသီးအရွက်ဈေးနှုန်းတွေကလည်းအခုရက်ပိုင်းအတွင်းမှာထိုးတက်လာနေပါတယ်။တဲယူစိတ်နဲ့ထုတ်လုပ်မှုစိတ်ပိုကုန်ကြလာတာကြောင့်ပြည်တွင်းစားတောက်ကုန်ဈေးတွေဈေးနှုန်းမြင့်တက်နေတဲ့အပြင်ပြည်ပကနေဝယ်ယူတင်သွင်းတဲ့စားတောက်ကုန်လူသုံးကုန်နဲ့စေဝါဈေးနှုန်းတွေကလည်းနိုင်ငံသားငွေဈေးနဲ့အပြိုင်တရိပ်ရိပ်မြင့်တက်နေကြတာဖြစ်ပါတယ်။မေလနောက်ပိုင်းမှာရွှေဈေးနဲ့ဒေါ်လာဈေးတွေခုန်တက်တာကိုစစ်ကောင်စီကနမဲကြီးရွှေဆိုင်တွေအပါအဝင်ရွှေဒေါ်လာအယောင်းဝယ်လုပ်သူတွေကိုဖမ်းဆီးအရေးယူပြီးတုံ့ပြန်ခဲ့ပါတယ်။အခုလိုအဖမ်းဆီးတွေအပြီးမှာတော့ဒေါ်လာကို9000ကျပ်ဝန်းကျင်ကနေ4000ကျပ်ဝန်းကျင်ဖြစ်သွားပြီးသိန်း60နီးပါးမြင့်တက်သွားခဲ့တဲ့ရွှေဈေးဟာလည်းသိန်း90ဝန်းကျင်ပြန်ရောက်လာခဲ့ပါတယ်။လက်ရှိရွှေနဲ့ငွေကြေးဈေးနှုန်းတွေဟာငွေတန်ဖိုးကျဆင်းမှုဆွဲတင်ခြင်းတိုင်းပြည်ရဲ့စီးပွားရေးကျဆင်းစေဖို့ဆောင်ရွက်ခြင်းတွေဖြစ်တာကြောင့်စစ်ဆင်းမှုတွေဆောင်ရွက်ပြီးနောက်ရှိတင်ရှိထိုက်တဲ့ဖြစ်တင်ဖြစ်တိုက်တဲ့ဈေးနှုန်းကိုတဖြည်းဖြည်းကျဆင်းလာတာလို့လည်းစစ်ကောင်းဆောင်မင်းအောင်လှိုင်ကပြောပါတယ်။စစ်ကောင်းဆောင်ကအခုလိုပြောဆိုနေပေမယ့်စစ်တပ်အာဏာမသိမ်းခင်2021ခုနှစ်ဇန်နဝါရီလအတွင်းကအမေရိကန်ဒေါ်လာကို1300ကျပ်ဝင်ကျင်နဲ့အခောက်ရွှေတစ်ကျပ်သားကို73သိန်းဝင်ကျင်သာဈေးရှိခဲ့တာဖြစ်ပါတယ်။လက်ရှိအချိန်ထိစစ်ကောင်စီကရွှေဆိုင်တွေကိုစောင့်ကြည့်မှုတွေလှုပ်ဆောင်နေပြီးရွှေကုန်တဲ့အများစုဟာလည်းဆက်လက်ထွက်ပြေးတိမ်းရှောင်နေရဆဲဖြစ်တယ်လို့သိရပါတယ်။ကရင်ပြည်နယ်ကော့ဂရိတ်မြို့ကနေမြောက်ရီကိုကူးတန်းသွားလာဖို့လက်တလောအသုံးပြုနေရတယ်မြောက်ရီကော့ဂရိတ်လမ်းဟောင်းပေါ်မှာလမ်းပျက်စီးမှုနဲ့ကားသွားလာများတာကြောင့်နေ့စဉ်ကားစီးရေရာနဲ့ချီရင်ကျောပိတ်ဆို့မှုတွေဖြစ်ပွားနေတယ်လို့သိရပါတယ်။ဒါအပြင်လက်နက်ကြီးတန်းကြောင့်အသက်အန္တရာယ်ကြားကအသွားအလာပြုလုပ်နေရကြောင်းကုန်တွေကပြောပါတယ်။အာရှလမ်းမကြီးပိတ်ထားတာကြောင့်မြောက်ရီမြို့ကိုသွားဖို့ဒေါနာတောင်ကျော်တော်လန်ကိုသာအသုံးပြုနေရတဲ့အခြေအနေမှာရာသီဥတုဆိုးဝါးတာကြောင့်တော်လန်တွေဟာပျက်စီးနေပြီးမော်တော်ယာဉ်တွေဟာပြီးခဲ့တဲ့မေလပိုင်းကနေစကရခိုင်ကော့ဂရိတ်မြောက်ရီလမ်းဟောင်းကိုပြန်လည်အသုံးပြုလာရတာဖြစ်ပါတယ်။အဆိုပါလမ်းဟောင်းဟာလည်းလမ်းချင်းနဲ့အပြင်မိုးရေတင်ကျန်မှုကြောင့်လမ်းပျက်စီးခြင်း၊ညအချိန်လေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုအန္တရာယ်ရှိခြင်းတွေကြောင့်သွားလာရခက်ခဲကြောင်းရင်မောင်းတွေကပြောပါတယ်။ဒါအပြင်ဂိတ်ကြေးဖွင့်ကောက်ခံနဲ့လက်နက်ကင်ဂိတ်တွေမှာလည်းပုံမှန်လမ်းထက်နှစ်ဆကနေသုံးဆငွေပေးဆောင်ပြီးသွားနေရကြောင်းနေဆက်ကိုကုံသွဲရေးလုတ်ကင်သူတွေကဆိုကြပါဗျ။ဒါကြောင့်ကုံစီတင်ဆောင်ကားတွေမှာလည်းရခိုင်ကထပ်ပို့ပေးနေရတဲ့အပြင်အသွားအလာရနာထားရမှု၊ကုံပစ္စည်းပြက်လက်မှု၊မြန်မာငွေဈေးကျဆင်းမှုတွေကြောင့်ကုံစီစီးဆင်းမှုနှောင့်နှေးပြီးအခြေခံစားသောက်ကုံပစ္စည်းတွေဟာလည်းဈေးနှုန်းမြင့်တက်လာနေတယ်လို့သိရပါဗျ။အခုရက်ပိုင်းအတွင်းမိုးအဆက်မပြတ်ရွာသွန်းမှုပြင်းထန်နေတာကြောင့်ဇွန်လ9ရက်နေ့ကမြောက်ရီမြို့အနေမိုင်းနေရာတွေမှာရေကြီးရေလျှံမှုတွေဖြစ်ပေါ်ခဲ့သလိုမြောက်ရီဝေါ်လီဆက်သွဲထားတဲ့ကာလမပေါ်မှာလည်းရေကြီးမှုတွေဖြစ်ပွားခဲ့ပါတယ်။ဇွန်လ10ရက်နေ့ကစလို့မိုးရွာသွန်းမှုများပြားလာတာကြောင့်တောင်ရင်းမြစ်နဲ့တောင်ကျချောင်းရီတိုးလာပြီးမြောက်ရီမြို့ပေါ်ရက်ကွက်အထိရေကြီးရေရှမ်းကလူနေရက်ကွက်နဲ့အိမ်ခြေရာနဲ့ချီရေဘေးဒုက္ခကြုံတွေ့ခဲ့ရပါတယ်။မိုးစလရဲ့ဇွန်လ10ရက်နေ့ထုတ်ပြန်ချက်အရကပလီပင်လယ်ပြင်နဲ့ပင်္ဂလာပင်လယ်အော်တောင်ဘက်ပိုင်းမှာမုတ်တုံလီအားအလွန်ကောင်းနေတာကြောင့်ကရင်ပြည်နယ်မွန်ပြည်နယ်တနင်္သာရီတိုင်းအပါအဝင်တိုင်းနယ်ပြည်နယ်6ခုမှာမိုးပိုနိုင်တယ်လို့ခန့်မှန်းထားပါတယ်။ဒါကြောင့်လာမယ့်ဇွန်လ22ရက်နေ့အထိမိုးဆက်များနေအောင်မှာဖြစ်တဲ့အတွက်မိုးများပြီးရေကြီးရေရှမ်းတာ
တောင်ပြိုမြေပြိုတာစတဲ့သဘာဝဘေးတွေဖြစ်လာနိုင်တယ်လို့အသိပေးချက်တွေထုတ်ပြန်ထားပါဗျ။မွန်တနင်္သာရီဒေသတွေမှာမုတ်တုံမှုဆက်လက်သဲထန်စေနိုင်တာကိုသတိပြုဖို့နဲ့ရေကြီးရေရှမ်းမှုမြေပြိုမှုတွေကိုသတိပြုကြဖို့ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကလည်းစောလဆယ်ရည်နေကထုတ်ပြန်အတည်ပြုထားပါဗျ။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြပါရှင်။